de kamin do long tha ka tho ja ka khwa ho to chi de to ho ke kho no mo de ke on ja tho ho tap se lo ke ga sa ya ka ta bo ho kha ja tha tho ja to ho amri lo he ne ka na on bo o ju es la ge tho no bo ho de khrito bo ge mo metri khrito bo ra yo di silong khu ga de ka le sar ke ha la hu bo bo on ja ဟုတ်ခရလာဟလာယူအက်အလာအွန်ဘွားဟောဘောနောညလာချစ်တဲ့ကဲထောဘောထွားကြဦးတေကတော့ဟဲအေဂျစ်စီအအဲ့အနိဘောဂျင်နရယ်စကရက်တရီဘောခနာကူနောသောခမေအပြဘွားကြအဲ့ဟဲဂျီအက်စီအအေဂျစ်စီအဘောနောထုံးတဲ့ဟလာယူအက်အလာဟောဘီပေါ်မင်းတဲ့ကဲထောခုဘောခနာထွားခီနောဂဂျေဘီပေါ်အာရိုနောအလေးပီကတောင်းဘောကဲဟန်တကောနေဘီပေါ်မင်းတဲ့တာဟောကောဘောရဲရှိန်ဆဲလာကတာဝခေါင္ကခဒေသီနောဟလေပိကတောင်းကြဥတေကခဒေဘိဘောကုနောရိခကထဲကြပချေရလောလာမေတ္တိခရသောဘုဂံပချေရလောလာတဲ့အဲ့ကပွေကဘွာတဲ့တေရလောနောကမောရပင္စောကဟရုနောဖိဖိကတောင်းဆလေမဘိဘောနာအဲ့အံပါခဲဘိဘောနာငဘောဥတေကရဘိဘောရဟတနီရချေပူလောခုနောကထဝဇရရုနောကတောင်းဘောကတော့ပပီလာတဲ့ကဟူရဘောတော့ဟီနောကဟရနောအတောင်းဘောအော်တဲ့ဘောဆောအတောင်းဘောအသီနောဟောနောအတောင်းဘောဟွန်ပချေနအမောကလာနေကိုခုနောလာတဲ့ဒေအမောရကကြောင့်ဘယ်လိုခုဘောနောလာတဲ့အံဝသီခဲနောခနာထောချစ်တဲ့ကမေဇဘီဘောသေးမတောဟနေတော့ဘီဘောမင်းတဲ့သေကကဟိစာကလောင်တော့ပချေဘီဘောရလောလာတဲ့ကပသင်ကနောတောကဟူဝဲဟောတဲ့ရှေးဆဲကဟံကဝလာဇာဒေဘီဘောရလောလာဘောဟွန်အတကောနီကဝငီယာသဝဆလမပင်းဆောဟလာကတဝါဇာပင်းဆောရကနောလာဘောအင်ဘင်္ဂနီတောဟာဇောတင်ရကဝဒူအဒူအလာဘောကောလာဘောကတဝါဇာအဒေအာဘီပေါ်ရလောလာဘောဟန်ရေအောင်ဟိဆပင်းဆောဒူအရလောကအဟူချစ်တဲ့ကတဝါဥခရကတဝါဇာပချေရလောလာဘေဘူရှင်ကဲလာကချိဘောခဖေကဆိုရှာဥတကန်နေသီနောကတောင်ဘောကထောတဲ့အထဝါဇာဥတေကရဘီပေါ်နဘောအဒါစခဒေဘီဘကုနောနာထွက်ကြည့်တဲ့ကချီရဘီဘမင်းတဲ့အရရလောလာကပွေကကြကဲမီရယိုဒီစနမဘီဘမင်းတဲ့ရလောလာအံပောင်းဟဲကြမန္တလေးခဘီဘမင်းတဲ့ဘဲဘူရှိန်ခကောင်းပလီကကဲဦးခေါင္ကခရဘီဘရဟကလဇတနီရချေဟောအဲ့ဘီဘရလောနောကရပူဘီဘနံတန်ဆေရတောဟောအဲ့ကလေးစရကေကလေးခေါ်ရလောင်ခုကဟခရစ်ဖောဘူအဒူအတလာတဲ့ပါစတော်လောခလာတဲ့တနည်းရကြဟံဘီပေါ်နဘူးအမဘောနကထွားချေဘောကကဲဟူဘရောကလွန်တွားတဲ့ဟဲနဲ့ခွာ USA ခေါ်ရလောင်းခွာဟဲကဲတီရဲရေဘီပေါ်နကဲနကရင်းတဲ့ကဲဝသဲဘောဘီပေါ်မင်းတဲ့ကဲဝသဲဘောလဲရှိကူကောဟီဟောလာတဲ့ရလောင်းခွာရသွန်တော်အမေရိကဟဲထွားဆာမေရောဟဲထွားဆာဥတကန်တဲ့အင်းဒီလူဒဟွန်ဒဟာနောတဲ့ရေကဒူဇာအာဘီပိုခီထောနောအသီဘောဟာခေါ်ရတာသတိမောနဝတ်ဝချီဘောကမေရေမေရောဟကဒူဟာဇာအမီသီလောအမီဟီဇာခမဒူရှင်ဂူလာဒေအာအောင်ဘောဖွန်သွာနောင်ပေါ်လာအဝတာလာဘောဖွန်သွာမောရေဖေဝအောင်ဟာချီဘောခအဒေကမေအဒေဘီပိုမင်းဒေဟေငဂျေမာအဒေဘီပိုခီထောနောလောင်ခူကနဝအောင်ဘောဇာအဒေအမင်းဖျွန်ဟေအမေရိကရာလောင်ခူကနဝအောင်ဘောဟဂျေမာအဲ့ကဲမင်းတို့ဟဲကနေကဟဲကထွားတဲ့အပလန်တဲ့နဗထောခေါ်ရမှာအလောင်းခေါ်ဟောဘီဘောဘင်းတို့ရဲ့သီစနောကလာဟောနဒဟွန်ဒဒဟနောကဲမေဩဇာနောင်းနေပေါ်ဟာကထွားစာသောနုဟာနာမည်အတော်ရတဲ့သာဝဲဟရလျာသောဟာဟိနောကြောင့်ကဒူးကြကလောင်းမရရတွားနဒဟွန်ဒနာနောဘီဘောဆောသောတိနောနဗနင်ဩဘီဘောကလာလောင်းတောဘဟူဇေနဗထောဩရေဘီဘောမောတိဖွေပြနောကရချေယောဟောဘီဘောမင်းတဲ့ဟိနောကြီးကမေတော့အဲ့ကလောင်မရရတွာအဲ့အဘလိုကီလိုနင်းတော့အနုထလီဘောမပအောင်အောင်ခုလက်ဖြီးကတော့သောစလေမအလောင်ခေါ်နှင်းတော့ကဟကဒူဝဲကြီးစတေတကကကဲထောနော်ဒခရီသောသောဘူတကကမေကဲတီထူနော်ကဟန်တော့အဘီဘောအာဆွန်စနော်အနုထနော်ဘောအဒီဘီဘောဖွေပွေနော်အသီစနော်ကမေတော့ကလောင်ဟေတောထေနေတောင်မောကဘီဘောဆွန်နော်နနုနော်ဘောလာကကထောဇောင်းလာမရရရှဲချီဘောကကဟူရအဟင်းအဒေအမေရိကနဝအွန်ဘောအမင်ဖေးဟဲဘလုံဒေအဒေရာသသလာအွန်ဘောဟဲအွန်လိုင်းကရီမအသေးဘောဟဲမင်ဖေးဟဲဘလုံဂဇေဒေကဟူရဘောဒဘပီဒေကသင်းလောင်ဂဇေ
kahuru bora to ho honde bibo hu dulia go de ahin bo ha bibo sons to ti no hu ne tia bo bibo kala lon to bo hu tia bo ha de va to sha la de bibo hu to no hu a tu bo ha de a pu no de pe ra ku no e la je ma re hu ka la ku bo bo ha to ku no la de pa che na ra ta ku au no go de on pa thang bo hu to no balang ka ra hu to no balang hu a lo go tia bo hu a ma tia bo ba to ku no la ha a to ho de bibo dulia go de jeng no ga te karin ten de de pache ba ga jaga thin long ga tha kya ong modo a sam ga je atuni bibo do a pachya do mi bibo tho bo mi pha do long tho bo hana thwa hu tho no me wa na thwa chi de chyo de pachya ho bi la apu ga bo de bibo do ke pachya thwa ja ke pachya do bibo na thwa chi de apu ga bo thon tho a thwa no o ga ke u ke ga ke pachya phue no a min phin ga ye ma ku ko ala ga chi chi bo kha re bibo min de ka hu ru Utakene amin pen habalan. A de babi de thonu have a chikasalango pea e. Gajeto, caribo do de Melebo buyama pate, pi tribola. Melebo bu merabun at kyung or thabo buyam and at kyabo, tyahonogan a cat hombo, yamaku, he bought wa. Utakene a more abuja jema. Bibo mini anilino lao, thonu and ito habalan, abuja, a tho, a toho de aloha, chikabo, ham jema. Amo azumin phin athu kino wa tengre ga ra che hmi mak a tang sa bo ha are ra tha bo long khu ga ma hu hu ala sa ga tha bo ha are ngre tu bo apa che phue no amin phin ga de ala sa ga bo wa to nu a bal na hu tho khu no la bo kha u ke kha je ma are bi bo min de are to ge ru bo tho are bi bo son tho ti no hu nun ka de bi bo ti phue no hu pa ka de Re bibo min de amin phin athu ki no bo hon je ma to ho de met ke ke go li de re min phin ta wa la ko amin phin ta wa bu hu ta no ga hu la de bu hu no ga hon je ma bu hon je ma hi de ri de te ri de hu hu ti bo ha to ku no la bo ka je ma re bibo min de ku ko a wa tang sa ku no la bo ka je ma yu bu yu to yu lo bibo min de ku a tang sa ku no la bo ka je ma bibo min de han la ye han na ba pi do re na la ku bo a thwa re ti ho no ga ma thwa sa thojong la re ma thwa sa sire swari ma aba pi ro ra thala na ombo ho dulia go re nge hi go bona tho de he ho na aju amin phe aju bu aju tho de aju lo ha ta de aju u tho aju thuki no wa ban ku ateng ku no la bo kha han la e na ombo aba pi de tho nu a han ma ku ateng ku no la kha ateng sa ku no la bo kha ne jo ngo o chi bo kha bi bo mi ne ke to ri wa thwa